အားလုံးပဲမင်္ဂလာပါ English with Annette channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာကျမက third conditional ဆိုတဲ့ grammar လေးကိုဘယ်လိုသုံးလဲဆိုတာလေးကိုအနည်းငယ်ရှင်းပြပေးချင်ပါတယ်ဆိုတော့ကျမအရှိမ conditional နဲ့ပတ်သက်တာ video 3ခုပြီးသွားပြီပေါ့နော်zero conditional လေးကို short video လေးလုပ်ထားတယ်ပြီးတော့ first conditional second conditional video နှစ်ခုလုံးပေါ့နော်ကျမမြန်မာလိုပဲပြောပြီးတော့လုပ်ထားတယ်ပေါ့နော်အခုတော့ကျမ third conditional ကိုပြောမယ်နောက်ဆုံး conditional လေးဖြစ်ပါတယ်ဆိုတော့ third conditional ကိုဘယ်လိုအချိန်မှာပြောလဲဆိုလို့ရှိရင်regrets ဘာနော်ကျမတို့ဒီအတိတ်မှာဖြစ်ပြီးသွားတဲ့ကိစ္စတွေကျမတို့ပြန်ပြင်လို့မရတော့တဲ့လုပ်ရက်တွေပြန်နှုတ်ယူလို့မရတဲ့စကားတွေပေါ့နော်ဒီလိုဖြစ်ပြီးသွားတဲ့ဖြစ်ရက်တွေကိုregret ပေါ့နော်ကိုကနောင်တရပြီးတော့ပြန်ပြင်လို့မရရင်ကွာဆိုတဲ့ပုံစံနဲ့ပြောတဲ့အခါမှာကျမတို့ third conditional ကိုသုံးပါတယ်So, for example, if I had studied harder, I would have passed the exam. So, koda sago chuchuza chekeme solution sami we auma. So, to get letri ma ku chingma somewhere jae, bapsilole, some chekelo. Okay, so ko now na ya biro sa da solution somewhere out ma so biro pian pyo re khama the third conditional tong ma now to example li taku pe ba me if she hadn't slept late she wouldn't have been late for work today okay tu mani ga 8တာနောက်မကြခင်ရင်ဒီနေ့အလုပ်ကိုလည်းနောက်ကြမှာမဟုတ်ဘူးเนาะမနေ့ညကအခုကအလုပ်ကနောက်ကြပါပြီမနေ့ညက8တာနောက်ကြရင်ပြန်လဲပြင်လို့မရတော့ဘူးเนาะကိုရီးယားကကြည့်နေလို့ပဲဖြစ်ဖြစ် game ဆော့နေလို့ပဲဖြစ်ဖြစ်နောက်ကျသွားတဲ့ဟာကိုအခုချိန်မှာပြင်လို့မရတဲ့ဟာကိုရုံနောက်ကျတဲ့ဟာကို regret ဖြစ်ပြီးတော့ပြောတဲ့ဟာကိုတွေ့ရပါတယ်ဒီလိုမျိုးsentences တွေအရှိန်မပြောဘူးဆိုလို့ရှင်လေအတူချုပ်ပြောလို့ရတယ်ဘယ်လိုပြောလို့ရလဲဆိုရင်ခုနစာချက်တဲ့ example လေးကိုပြန်ပြောမယ်ဆိုရင် if only I had studied harder အဲ့လောက်ဆိုသိသွားပြီနော် if only I had studied harder စာများကျူးစားချက်ခဲ့မယ်ဆိုရင်ကွယ်ဆိုရင်သိသွားပြီစာမချက်ခဲ့ဘူးပေါ့နော်ဆိုတော့ဒီလိုမျိုးအချိန်တွေမှာ regrets တွေကိုပြောတဲ့အချိန်မှာthird conditional ကိုသုံးလို့ရပါတယ်သုံးပါတယ်ဆိုတော့ဒီမှာ solution ကျမဒီ third conditional ရဲ့ form လေးကိုပြပြချင်ပါတယ် so ပထမ example မှာပြန်ကြည့်မယ်ဆိုလို့ရှိရင် if I had studied harder I would have passed the exam so clause နှစ်ခုတွေ့ရမယ် if clause နဲ့နောက်ထပ် clause တစ်ခုပေါ့နော်ဆိုတော့ if I had studied harder so if clause ဘက်မှာ had plus verb 3 has day လုံးလို့မရအောင်နော် had had plus verb 3နောက်ထပ် clause တစ်ခုမှာwould have passed so would have plus verb 3 will လဲသုံးလို့မရပါဘူး would have plus verb 3 so if clause မှာ had plus verb 3 the other clause မှာ would have plus verb 3နောက်ထပ်example တစ်ခုမှာကျွန်မ negative သုံးထားတာကိုတွေ့ရမယ် if she hadn't slept late so if clause မှာ had not plus verb 3 and the other side က she wouldn't have been late for work so wouldn't have plus being the verb 3 ဖြစ်တယ်wouldn't the would have ရဲ့ contraction ဖြစ်တယ်အတူချုပ်ဖြစ်တယ်ပေါ့နော်ဆိုတော့ would not have plus verb 3ဆိုတာကိုတွေ့ရပါမယ်ဆိုတော့ negative အနေနဲ့လည်းပြောလို့ရတယ်ခုနက if only နဲ့ပြောမယ်ဆိုလဲ if only I had studied harder so if only plus had plus verb 3လဲပြောလို့ရအဲ့လိုမျိုး form လေးနဲ့အတူချုပ်ပြောလို့ရပါတယ်ဆိုတော့ကျမတို့ဒီ third conditional ပြောတဲ့အခါမှာကိုယ့်ရဲ့ pronunciation လေးကိုပေါ့နော် natural ဖြစ်အောင်ဘာလုပ်လို့ရလဲဆိုရင်ဒီ if clause မဟုတ်နောက်ထပ် clause တစ်ခုမှာပေါ့နော် would have passed so would နဲ့ have နဲ့ကို would have
okay the would မှာရှိရဲ့ d sound ending လေးက would ဒီ d sound လေးက have ရဲ့အပေါ်မှာရောက်သွားတဲ့အခါမှာသူက have က dove လို့ပြောဖြစ်သွားတယ် would have okay I would have passed the exam ဆိုတော့ခွဲပြောမယ်ဆိုလို့ရှိရင်ကိုယ့်ရဲ့အတန်အတွက်က natural မဖြစ်ဘူးဒီလိုလေးဆက်ပြီးတော့ link လုပ်ပြီးပြောလိုက်တဲ့အခါမှာကိုယ့်အတန်လေးက natural ဖြစ်တယ်ပေါ့နော်နောက်တစ်ခုက she wouldn't have been late for work so wouldn't have okay wouldn't ရဲ့ t နဲ့ sound နဲ့စုံတဲ့အတန်လေးက t sound လေးက have ပေါ်ရောက်သွားတဲ့အခါမှာ have က t ဖြစ်သွားတယ် wouldn't have ဆိုပြီးဖြစ်သွားတယ်ဒါပေမဲ့အဲ့ဒီအချိန်မှာဘာလို့ဖြစ်တတ်သေးလဲဆိုကျမတို့ပြောလို့ရှိရင်တော့ဒီ t sound လေးကပျောက်သွားတယ်သူ့ drop လုပ်ပြီးတော့ wouldn't have been able to I wouldn't have been able to ဆိုတော့ဒီ t sound လေးပျောက်ပြီးတော့ wouldn't have ဆိုပြီးတော့ဖြစ်သွားတာမျိုးလေးရှိပါတယ်ဆိုတော့အဲ့လိုမျိုးလေးတွေဆက်ပြီးပြောတာတို့အတန်တချို့ဖြုတ်လို့ရတဲ့နေရာမှာပျောက်သွားတဲ့နေရာလေးမှာအတန်ပျောက်သွားတာတို့ပေါ့နော်ခုန t sound လေးပျောက်သွားတာတို့အဲ့ဒါလေးတွေကိုပြောနိုင်တယ်ဆိုရင်ကိုယ့်ရဲ့ pronunciation ကပိုပြီး natural ဖြစ်မှာဖြစ်ပါတယ်ဆိုတော့ဒီနေ့ video လေးကတော့ဒီလောက်ပါပဲဆုံးထိကြည့်ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်နောက်ထပ်လည်းဒီလိုမျိုးအကျိုးရှိမဲ့အင်္ဂလိပ်စာအတွက်အကျိုးရှိမဲ့ video လေးအများကြီးကိုထပ်ပြီးတင်သွားပေးဖို့ရှိတဲ့အတွက်ကျမ YouTube channel လေးကို subscribe လုပ်ထားဖို့လည်းမြတ်တာရက်ခံပါတယ်အားလုံးကိုကျေးဇူးတင်ပါတယ်